အားလုံးပဲမင်္ဂလာပါတော်ရီဝမ်ကနေပြန်လေကြိုဆိုပါရစေကျွန်တော်အောင်ပြောဆိုပါကျွန်တော်အခုဘုဒ္ဓရှော့ထဲမှာပေါ့နော်သွားလေးတွေကိုဖြူအောင်ကျွန်တော်တို့ဘယ်လိုမျိုးပြင်မလဲပြီးသွားလို့ရှိရင်မျက်လုံးလေးတွေကြည်လာတောက်လာအောင်ပြီးသွားနှာခမ်းသားလေးတွေအယောင်တက်လာအောင်အသားလေးတွေဖြူလာအောင်ပေါ့နော်အသားဖြူမယ်ဆိုလို့ရှိရင်လည်းဖြူအောင်ကျွန်တော်တို့ဘယ်လိုမျိုးပြင်လဲဆိုတဲ့ဟာလေးကိုကျွန်တော်ပြောပေးချင်ပါတယ်အဲ့တော့ပြင်ပုံပြင်နည်းတွေကတော့အမျိုးမျိုးရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီအခု tutorial video မှာကဒီ adjustment ဒီ layer တွေကဟာလေးတွေကိုသုံးပြီးတော့ကျွန်တော်တို့ပြင်ကြည့်မယ်ပေါ့နော်ဒီ layer လေးတွေမသုံးရသေးရင်သုံးကြည့်ပါကောင်းတယ်အဲ့တော့သူ့မှာ layer mask တစ်ခါတည်းပါတာဖြစ်တဲ့အတွက်ကျွန်တော်တို့ကကိုလိုချင်တဲ့နေရာလေးကိုပဲပြင်ပြီးတော့ပြန်ယူလိုက်လို့ရတယ်ပေါ့နော်အဲ့လိုထားပါတော့ဒီပုံကိုကျွန်တော်မျက်လုံးလေးကိုပို့ပြီးတော့ကြည်သွားတောက်သွားအောင်လုပ်ချင်တယ်အဲ့တော့ဒီမှာ adjustment layer ထဲမှာကျွန်တော် brightness contrast ဆိုတဲ့ဟာလေးကိုယူလိုက်မယ်ယူပြီးသွားတဲ့အခါမှာမျက်လုံးကိုပဲကြည့်မယ်ပေါ့နော်အခုလောလောဆယ်ပြင်လိုက်ရင်တော့ပုံတစ်ခုလုံးကိုဝင်သွားလိမ့်မယ်ကျွန်တော်တို့လိုချင်တာကမျက်လုံးကိုပဲလိုချင်တာလေအဲ့တော့ contrast ကျွန်တော်တင်ကြည့်မယ်ကြည်သွားတဲ့အထိပေါ့နော်brightness ကတော့အလင်းမောင်ကိုကဟိုမျက်လုံးအလင်းမောင်နည်းနည်းပါးကစားခြင်းတယ်ဆိုလဲဒီကောင်တင်ပေးလို့ရတယ်မျက်နှာဟိုမျက်လုံးကိုပဲကြည့်ပါကျန်တဲ့ဟာတွေကတော့ပြောင်းလဲသွားလိမ့်မယ်အဲ့ဒါတွေတစ်ချက်လိုက်မကြည့်နဲ့နော်မျက်လုံးနေရာကိုပဲကြည့်အဲ့တော့ကိုကဘယ်လိုနေထားလို့ကျင်လဲဒီလိုနေထားလားโอเคထားပါတော့နော်ကျွန်တော်တို့ဒါ sample ပြတာဖြစ်တဲ့အတွက်အတိအကျတော့ကျွန်တော်မလုပ်တော့ဘူးအဲ့တော့ဟုတ်ပြီဒီတိုင်းလေးထားပြီးသွားရင်တော့အခုကျွန်တော်တို့လုပ်လိုက်တဲ့ဟာက brightness contrast ကပုံတစ်ပုံလုံးကိုဝင်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ကပြန်ပြီးတော့ကိုလိုချင်တဲ့နေရာကိုပြန်ဖော်ပေးရမယ်ကျွန်တော်တို့ကမျက်လုံးနေရာကိုပဲပြန်ဖော်ချင်တာဖြစ်တဲ့အတွက်ဒီမှာသူ့ရဲ့ brightness contrast ဒီ adjustment layer ထဲမှာဘာပါလဲဆိုတော့ layer mask ပါတာဖြစ်တဲ့အတွက်အဲ့အဖြူကိုကျွန်တော်တို့ကအနက်ရောင်ပြောင်းပေးရမယ်အဲ့တော့ဒီ layer mask အကွက်လေးကိုတစ်ချက်ကလေးပြီးတော့ရင် control I နဲ့ပြောင်းပြန်လှန်လိုက်ပါလှန်ပြီးသွားတဲ့အချိန်တွေမှာ keyboard ကနေ B ကိုနှိပ်ပြီးတော့ brush tool ယူပါ brush tool ယူပြီးသွားရင် right click ထောက်ပြီးတော့အဲ့မှာဒီလိုအနားဖွာတဲ့ဟာလေးကိုယူပြီးသွားတဲ့အချိန်တွေမှာမျက်လုံးလေးကိုကျွန်တော်တို့ကခြယ်ပေးမယ်ဒီမှာ opacity တရား flow တရားနော်ပြီးသွားရင် layer mask ကအနက်ဆိုရင်သူ့ပေါ်မှာကျွန်တော်တို့ကအဖြူအောင်ခြယ်ပေးရတယ် layer mask ကအဖြူဆိုလို့ရှိရင်သူ့ပေါ်မှာအနက်အောင်ခြယ်ပေးရပါတယ်အဲ့တော့ brush tool နဲ့ပဲကျွန်တော်ခြယ်ပါမယ်size အကြီးသေးရတော့ keyboard မှာရှိတဲ့ဒီ4000ကွင်းအဖွင့်အပိတ် key နဲ့ပေါ့နော်ဒါနဲ့ပဲကျွန်တော်တို့ဒိုးချော်လုပ်ပြီးတော့သွားလို့ရတယ်ဒီဘက်ကိုလည်းအဲ့လိုပဲโอเคအဲ့တော့အနည်းငယ်လောက်ပဲပုတ်ပေးပေါ့နော် opacity တရား flow တရားနဲ့ပုတ်မယ်ဒါဆိုရင်ကျွန်တော်ဒီကောက်ကိုမြင်ကွင်းနဲ့ပြန်ချုပ်ပြီးတော့ဒီ brightness contrast layer လေးကိုမျက်လုံးဖွင့်ပိတ်လုပ်ကြည့်ပါမယ်အဲ့မှာတော်တော်လေးကိုပြောင်းလဲသွားတာတွေ့ရပါလိမ့်မယ်ဟုတ်ပြီနော်မျက်လုံးကပို့ပြီးတော့ကြည်ထွက်သွားတယ်အဲ့တော့ပြီးတော့ရင်ဒီနှာခမ်းသားလေးကိုကအယောင်တက်အောင်လုပ်ချင်တယ်အဲ့လိုပဲအဲ့တော့တစ်ခါလေးပုံဟောင်းနေပြင်းတဲ့အခါမှာလည်းမျိုးအယောင်တွေဖြော့နေတာတို့အလင်းမောင်အားနေနေတာတို့ဆိုရင်အခုဒီ adjustment ထဲမှာရှိတဲ့ layer လေးတွေသုံးပြီးတော့အခုလိုမျိုးလုပ်လို့ရတယ်ပေါ့နော်ပြီးတော့ကျွန်တော်သွားဖြူတဲ့နည်းလေးတစ်ချက်ပြောပေးမယ်အဲ့တော့ဒီမှာကျွန်တော်ကနှာခမ်းသားလေးကိုအယောင်တက်အောင်လုပ်ချင်တာဆိုတော့ဒီမှာ vibrance သုံးလို့ရတယ် hue and saturation နဲ့ color ပြောင်းမယ်ဆိုလည်းပြောင်းလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကဘာကိုသုံးမလဲဆိုတော့လေဒီ Sona brightness contrast layer ရဲ့အောက်ဖက်မှာပဲကျွန်တော်သုံးပါမယ်ဒီ background layer ကိုကျွန်တော်ပြန်ထောက်ထားပြီးတော့ဒီ adjustment layer ထဲမှာကျွန်တော် vibrance ဆိုတဲ့ဟာကိုသုံးမယ်အဲ့တော့ vibrance နဲ့ saturation ရှိတယ်ပေါ့နော်ဒီကကျတော့ပုံထဲမှာရှိတဲ့အယောင်တွေကို solar တောက်လောင်လုပ်တဲ့အခါမှာကျွန်တော်သုံးတယ်ပေါ့နော်အဲ့တော့ saturation နဲ့ vibrance နဲ့ကတိတ်တော့ဟိုသဘောတရားချင်းတော့တူတယ်ဒါပေမဲ့saturation 20တန်ဖိုးနဲ့ vibrance 20တန်ဖိုးကမတူအဲ့တော့ vibrance ကသူကပြပြလေးသွားတယ် saturation ကသူကတန်ဖိုးများရင်များဟိုတန်ဖိုးနည်းနည်းလေးနဲ့လည်းတအားကြီးအယောင်ပြင်းရင်လည်းပြင်းနေတယ်ပေါ့နော်အခုဒီမှာဆိုရင် saturation ကျွန်တော်20ထားကြည့်မယ်ဒီလောက်တောက်တယ်နော်နှာခမ်းသားလေးကိုတစ်ချက်ကြည့်ပါဒီလောက်တောက်တယ်သူ0ပြန်ထားပြီးတော့ vibrance ကို20ထားရင်သူ့လောက်တောက်ချင်မှတောက်တာအဲ့တော့ vibrance ကပြပြလေးသွားတာပေါ့နော်အဲ့ကိုကပြပြလေးသွားခြင်း saturation vibrance ကိုတုံးတအားကြီးပြင်းရင်တော့ saturation တုံးအခုကျွန်တော်လောလောဆယ် saturation ကိုပဲကစားကြည့်မယ်ပေါ့နော်20လောက်ပြန်ထားကြည့်မယ်ဆိုသွားလိမ့်မယ်အဲ့နှာခမ်းသားလေးကလေ30လောက်ထားကြည့်မယ်โอเคကျွန်တော်ဒီနေထားကြိုက်တယ်ဆိုပါစို့အဲ့တော့ကြိုက်ပြီဆိုလို့ရှိရင်သူလဲ layer mask ပါတာဖြစ်တဲ့အတွက် control I နှိပ်ပေးရမယ်ဘာလို့လဲဆိုအခုအယောင်ဆိုသွားအောင်လုပ်လိုက်တဲ့အခါမှာတပုံလုံးကိုသူကဝင်သွားပြီလေအဲ့တော့ control I ကိုနှိပ်ပြီးတော့ကျွန်တော် layer mask ကိုပြောင်းမယ်လှန်မယ်ပြီးသွားရင် brush tool ယူပြီးတော့ဒီမှာအဖြူရောင်နဲ့ပဲကျွန်တော်နှာခမ်းသားလေးပြန်ပြီးတော့ကိုလိုချင်တဲ့နေရာလေးတွေကိုပြန်ဖော်ပေးရမယ်โอเคတခုချင်းအဲ့လိုမျိုးသွားလို့ရတယ်။ဟိုမှာသပင်ကိုကအယောင်ပို့ပြီးတော့ net တော့လှုပ်ချင်တာလား black and white ပြောင်းချင်တာလားကြိုက်တယ်လို့ဒီမှာ layer mask ပါတာဖြစ်တဲ့အတွက်ကျွန်တော်တို့ပြောင်းပြန်လန်ပြီးတော့ကိုလိုချင်တဲ့နေရာလေးကိုပြန်ယူလို့ရတယ်။ဟုတ်ပြီနော်။โอเคဒါမှပေါ့ဒီလိုသွားလိုက်တယ်။အဲ့တော့ဒီပန်းပွင့်လေးတွေကိုပြန်ယူမယ်ဆိုလဲရတယ်။ပန်းပွင့်လေးတွေကတော့အယောင်ပို့ပြီးတော့တောက်သွားလိမ့်မယ်။ဒါတော့ brush size ကြီးကြီးလေးနဲ့လိုက်ပြီးတော့ပုတ်ပေးလို့ရတယ်ပေါ့နော်။အဲ့တော့ဟိုဒီသပင်ကိုလည်းကျွန်တော်တို့ကပို့ပြီးတော့
ကြွကြွလေးဖြစ်ချင်တယ်ဆိုလို့ရှိရင် brightness contrast တစ်ခါသုံးပြီးတော့စပင်နေရာကိုကွက်ပြီးတော့တစ်ခါပြန်လုပ်လို့လေရပါတယ် okay before after ပေါ့နော် okay နှာခမ်းသားလေးအကြောင်းတက်သွားတယ်ဆိုတော့အဲ့လိုမျိုးသွားတာပါအဲ့တော့ပြီးသွားရင်ဒါဆိုလို့ရှိရင်ကျွန်တော်မျက်လုံးဘယ်လိုကြည်မလဲဘယ်လိုလင်းမလဲပြီးသွားရင်နှာခမ်းသားတွေဘယ်လိုမျိုးအကြောင်းတက်လာအောင်လုပ်မလဲဆိုတဲ့ဟာလေးတော့တည်သွားလောက်ပြီလို့ထင်ပါတယ်နော် okay ဒါဆိုရင်ကျွန်တော်တို့ဒီတစ်ခါဘာလုပ်ကြည့်မလဲဆိုတော့သွားလေးကိုဖြူသွားအောင်လုပ်ကြည့်မယ်သွားတွေဒီမှာဝါနေတယ်လေအဲ့တော့သွားကကျွန်တော်တို့ပုံမှန်ဆိုရင်တော့ဖြူပေါ့နော်အဖြူဖြစ်တဲ့အတွက်ကျွန်တော်ဒီပုံကို black and white အရင်ဆုံးပြောင်းပါမယ်ဒီ adjustment layer ထဲမှာပဲကျွန်တော် hue and saturation ကိုခေါ်မယ်ပြီးတော့ saturation ကို0ထိထားလိုက်မယ် sorry -100 ထိ short ချလိုက်မယ်ပေါ့နော်ဒါဆိုရင်ပုံက black and white ဖြစ်သွားလိမ့်မယ် black and white ဖြစ်သွားမယ်ဆိုတော့ကျွန်တော်ဒီမှာ lightness တန်ဖိုးကိုလည်းအတူ short လုပ်ပြီးတော့ဒီသွားတွေကိုဘယ်လိုအနေထားထိဖြူခြင်းလဲပေါ့နော်ဒီလိုမျိုးလုပ်မယ်ဆိုလဲရတယ်အဲ့တော့အပေါ်သွားနဲ့အောက်သွားနဲ့ကလည်းကျွန်တော်တို့ဒီမှာမတူပြန်ဘူးကာလာလေး2ဆင့်3ဆင့်တော့သွားရလိမ့်မယ်အဲ့တော့ဒီမှာအခုကျွန်တော်အပေါ်သွားကိုပဲစပြီးတော့ပြင်မယ်ပေါ့နော်ပထမတစ်ဆင့်ဒီတိုင်းလေးကိုကျွန်တော်သုံးမယ်အဲ့တော့ဒီ layer mask အဖြူရောင်ကွယ်လေးကိုကျွန်တော် control I နေပြီးတော့ black and ဟိုပြောင်းပြန်လှန်ပါပြီးတော့ brush tool နဲ့ပဲဒီသွားတစ်ခုချင်းစီကိုပြန်ပုတ်ပေးမယ်အဲ့မှာဝါနေတဲ့ဟာတွေကပထမတစ်ဆင့် black and white ပြောင်းသွားတာဖြစ်တဲ့အတွက်ဖြူတယ်လို့ဖြစ်သွားလိမ့်မယ်ပြီးတော့မှအဲ့ဒါကိုကျွန်တော်တို့တစ်ဆင့်ပြန်လင်းပေးရမှာပေါ့နော်ဆိုတော့အဲ့လိုမျိုးလေးတွေသွားပေးရပါမယ်တေချာလေးတော့လုပ်ပါတော့ကျွန်တော်ကတော့ဗီဒီယိုကြာမှာဆိုလို့အကြမ်းမြင်ပဲပြပေးလိုက်မယ်ဒီကောင်နဲ့ပုံမှန်ဆိုတေချာလေးလက်ရတည်သက်ချင်တယ်ဆိုရင်တော့တေချာလေးကျွန်တော်တို့လိုက်ပြီးတော့တစ်ခုချင်းလိုက်ပုတ်ပေးရပါလိမ့်မယ် okay sorry အဲ့မှာကိုကလက်လွန်သွားလို့ရှိရင်ဒီအယောင်လဲပြီးတော့ကိုလက်လွန်သွားတဲ့နေရာတွေပြန်ပြီးအုပ်လို့ရပါတယ် layer mask နဲ့ပတ်သက်တဲ့ဒီသင်ခန်းစာတစ်ခုလည်းကျွန်တော်တင်ပေးထားတာရှိပါတယ်အဲ့ဒါလေးတစ်ချက်ပြန်ရှာပြီးတော့ layer mask အကြောင်းမသိသေးရင်ပြန်ပြီးတော့ကြည့်ပေးပါနော်ဒီဘက်မှာသွားတစ်ချောင်းရှိသေးတယ် okay ဒါကြီးလည်းအဲ့လိုပဲတိချာလေးသွားပါမယ်ဒါပေမဲ့အတွင်းထဲတွေလေအတွင်းထဲတွေအဲ့လိုလက်ကျွံသွားတာရှိရင်အယောင်လဲပြီးတော့ကျွန်တော်ဒီຢာတွေကိုမလိုတဲ့နေရာတွေပြန်ပြီးတော့ဖြောက်လို့ရပါတယ် okay ဒါဆိုကျွန်တော်ဂျားထဲမှာများသွားရင်နော်ဆိုတော့အားလေးတွေကတေချာလေးလိုက်ပြီးတော့ပုတ်ပေးပြီးတော့ပြန်ပြီးတော့မူလအထက်ကရှားအနီအောင်ဆိုတော့အဲ့ဒါတွေသွားထိလို့မရဘူးလေ okay အယောင်လဲတာ H နော် keyboard မှာရှိတဲ့ကြက်ချေက H နဲ့ကျွန်တော်တို့အယောင်လဲလို့ရပါတယ် okay ဒီလိုရသွားပြီနော်ပြီးတော့လင်းမယ်ဆိုတော့ဒီအပေါ်မှာပဲကျွန်တော်ထပ်ယူလိုက်မယ်ပေါ့နော် adjustment layer ထဲမှာ brightness contrast ကိုခေါ်ပြီးတော့ brightness တင်ကြည့်မယ်ပေါ့နော် okay ဒီနေထားလောက်ထိကျွန်တော်လိုချင်တယ်ဆိုပါစို့အဲ့ဒါကိုလည်း control I နှိပ်ပြီးတော့ပြောင်းပြန်လန်ပြီးတော့ရင် brush tool နဲ့ပဲကျွန်တော်တို့ယူရပါမယ် okay ဒါဆိုရင်ဖြူသွားပြီပေါ့နော်အဲ့တော့မကြိုက်သေးရင်ထပ်ပြီးတော့အဆင့်ဆင့်လှုပ်သွားလို့ရတယ်ဒါ Photoshop မှာတခုခုပြင်လို့ရှိရင်ကျွန်တော်တို့ step by step သွားတာပိုကောင်းနေဗျတခါတည်းဝုန်းဝန်းနဲ့ဒိုင်းနဲ့လို့သွားလို့အဆင်မပြေဘူးเนาะတစင်ချင်းစိတ်လဲရှည်ရတယ်အဲ့တော့မှကိုက scale တက်ပါလိအဲ့တော့ကျွန်တော်ဒီဘက် channel တွေပါဆက်သွားပါမယ်brush size ကိုလည်းကျွန်တော်တို့ကအကြီးသေးလုပ်ပြီးတော့အဲ့အနားတက်လေးတွေကိုတခြားလေးလုပ်ပေးပါနော်ဒီလိုလေးတွေပေါ့ okay ဒီဆက်နေတဲ့နေရာလေးတွေပေါ့နော် okay
ဒီချောင်းတော့ကျွန်တော်တို့လှုပ်ချင်လဲရတယ်ကျွန်တော်အခုတော့ဗီဒီယိုကြာမှာဆိုလို့နောက်အောက်ဘက်ကိုတစ်ချက်ထပ်ပြီးတော့လှုပ်ပြမယ်ပေါ့နော်အောက်ကကူမှိန်နေနော်အဲ့တော့သူ့ကိုလည်းလင်းပေးရမယ်အဲ့တော့ဒီ adjustment layer ထဲမှာ brightness contrast ထပ်ခေါ်ပြီးတော့ကျွန်တော် brightness တင်ကြည့်မယ်ပေါ့နော်အောက်သွားကိုဘယ်လိုအနေထားလောက်ဒီကျွန်တော်ဖြူခြင်းလဲပေါ့အဲ့တော့ကိုလိုအပ်တဲ့အနေထားရောက်တဲ့အထိကျွန်တော်တို့ဒီ brightness contrast ပဲဖြစ်ဖြစ် level ပဲဖြစ်ဖြစ်ကျွန်တော်တို့ဒါလုပ်လို့ရတယ်ပေါ့နော်တကယ်လို့ဒီ brightness contrast ကိုမသုံးချင်ဘူးဆိုလဲရတယ်ဒီ layer ဒီ layer panel ရဲ့ adjustment layer ထဲမှာပေါ့နော်ကျွန်တော်တို့ဒီမှာ level တစ်ချက်ခေါ်ကြည့် exposure ကြီးလည်းသုံးကြည့်လို့ရတယ်အဲ့တော့ကျွန်တော်ဒီကောင်းအောင်တင်ကြည့်အောင်ဒါတော့ဖွာသွားပြီဗျအဲ့တော့ဒီကောင်းတင်ကြည့်မယ်ပြီးတော့သူ့အနေနဲ့ပြန်ချမယ်ဒီကောင်လည်းအဆင်ပြေလို့ရှိရင်လည်းဒီကောင်သုံးပေါ့နော်ကျွန်တော်ကဒီကောင်တိတ်ပြီးတော့မကြိုက်တဲ့အတွက်ဒီမှာဆောနာက brightness contrast ပဲခေါ်မယ်ခေါ်ပြီးသွားတဲ့အခြေအနေမှာဒီ brightness ကိုပဲပြန်တင်ကြည့်အောင်နော်โอเคဖြူသွားတဲ့အထိဗျာโอเคဒီလောက်ပေါ့โอเคပြီးတော့ control အိုင်နဲ့ပြောင်းပြန်လန်ပြီးတော့ဒီအောက်ကဟာလေးကိုပဲကျွန်တော်တို့ပြန်ယူမယ်တားလင်းသွားတဲ့ကိစ္စမျိုးကျွန်တော်တို့အတိုးလျှော်လုပ်လို့ရတယ်โอเคဒီလိုဆိုပါစို့ဒီဘက်ဒီပါနော် sorry များသွားရင်အယောင်ပြောင်းပြီးတော့အဲ့နေရာကိုကျွန်တော်တို့ပြန်ပြီးတော့တိမ့်လိုက်လို့ရပါတယ်layer mask ရဲ့အားသာချက်ကအဲ့ဒါပါပဲဒီဒါပေါ်သွားနေအောက်သွားနေညီနေပြီဒါပေမဲ့အောက်ကတော်တော်ဖြူးနေတယ်ဗောနော်ဖြူးနေတော့ဒီ brightness contrast layer ကိုတစ်ချက်ပြန်ကလစ်လိုက်ရင်သူ့ရဲ့ဒီ setting ပြန်ပေါ်လာလိမ့်မယ်အဲ့တော့ဒီမှာ brightness ကိုပြန်ပြီးတော့ door shot လုပ်လို့ရပါတယ်โอเคဒါဆိုလို့ရှိရင်သွားလေးကဖြူသွားပြီဖြစ်ပါတယ်အဓိကကျွန်တော်ပြောချင်တာကဒီ adjustment layer panel တွေက layer လေးတွေသုံးကြည့်ပါသူ့မှာ layer mask ပါတာဖြစ်တဲ့အတွက်ကိုလိုချင်တဲ့နေရာလေးတွေကိုပဲပြန်ကွက်ယူလို့ရတယ်အဲ့ဒါက photo reduction လုပ်တဲ့အခါမှာအရန်အသုံးတဲ့ပါတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်တစ်ချက်ပြောချင်တာပါနော်အဲ့တော့အဲ့ဒါလေးကိုတစ်ချက်သုံးကြည့်ပါရလောက်မယ်လို့လည်းထင်ပါတယ်အဲ့တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေးလုပ်ပေးသွားဖို့လည်းကျွန်တော်ပြောချင်ပါတယ်ဗျနောက်ရက်ဒီမှာနောက် video တွေနဲ့အတူပြန်လဲဆုံတွေ့ကြမယ်နော် okay